ကဲကြောက်ကြည့်ပြုံးလေးလာပါပြီရှင်ခရမ်းဆွဲစိန်လက်စွပ်တွေကဲတဲတုံးလေးရဘလောက်နဲ့ပေးမှလဲဆိုဈေးမပြောသေးဘူးအရော့ရင်ပြောမင်း तू ကလေတက်သိန်းမှ3000 10သိန်းမှ3000 15သိန်းတန်ဆိုမှ4000ဝယ်ပဲရောမယ်သိန်းစိတ်တန်မှကိုတဲတွေက6000ငါဆို6000 9000ဝယ်ပဲရောတူတုံးနဲ့တူတူတွက်ပေးပါဦးကဲကိုတဲတွေနော်အဲ့လောက်ပဲရောတယ်ရှင်အဲ့တော့မိုးဖိုးပဲဖို့အရှုံးပဲရှိရနော်ခရမ်းဆွဲစိန်လက်စွပ်ကြီးကိုဝတ်ပါဒါလေးကဆိုရင်10သိန်းဝန်းကျင်ပဲကြမယ်နော်အဲ့ဒါလေးတစ်ချက်ပါအနိကကြည့်ပေးပါကိုတဲတွေစီကငါးပြားမှပုံမလို့ကျင်တာတုံးတို့ရွှေနန်းဒုက္ခဖြစ်ပါတယ်အဓိကကတဲတို့စဝယ်တဲ့အချိန်ကြီးကလေတိန်းနေတက်တာတယ်နောက်ပိုင်းကိုက6လအတွင်းငွေလေးလို့ပြန်ထုတ်မယ်ဆိုရင်10သိန်းတန်မှ3000ပေါ့နော်ခုနတွက်ပြတယ်လို့လေးပဲရော့တယ်ရှင်အဲ့လိုပဲမော်ဖိုးပဲဖို့အရှုံးလောက်ပဲရှိတယ်စိတ်ငကတ်တရံပြပေးမယ်တေချာကြည့်ပေးဒါလေးကတလုံးစိတ်ငကတ်တွေ8သိန်းတိနဲ့တုံးတို့ရွှေနန်းဒုက္ခမှာရောင်းချပေးနေပါတယ်ဒါလေးကိုလာပြောပြရပါစိတ်စစ်စစ်ရွှေစစ်စစ်ပါကြိုက်တဲ့နေရာမှာကြိုက်လို့စစ်အခုခေတ်မှာဆိုလက်ခန်းနေလဲအများကြီးပဲစစ်လို့ရရနော်ကိုတဲဒီဒါကမတိသေးတဲ့ဒရုံရဲ့ရှင်မျိုးတွေပြောပြတာပါတိပိသားဒရုံရဲ့ချစ်သူတွေကတော့ဟိုးအမြဲတမ်းအထယ်လဲတွေဝတ်ပြီးတော့ကိုစိတ်တိုင်းကြနော်ပြုံးပြုံးကြီးကိုဝယ်နေကြပါပြီရှင်ကဲပျော်ရင်းနဲ့ဝတ်မယ်နော်ဝင်းရင်းနဲ့ပျော်သွားမှာဖြစ်ပါတယ်ရှင်နော်အဲ့တော့မုတ်ဖိုးပဲဖို့အရှုံးလေးနဲ့ပဲစိန်နေဝတ်ပါနော်တက်သိန်းမှ3000ဆိုတာကလုံးဝကိုခုံပြီးပျော်ခုံပြီးပျော်အခုမှစတာရှင်10သိန်းမှငွေ3000သိန်းနဲ့10မှငွေ6000ဟိုးနော်2000 3000 3 5000ဆိုတာကမုတ်ဆိုင်တော့ခဏလေးနဲ့ကုန်သွားတာအခုခေတ်မှာအဲ့တော့ကိုတဲတွေဝတ်နိုင်ပြီဟေးဝတ်နိုင်ပြီကဲအဲ့တော့ဒီဇိုင်းအစ်စ်တွေဒီလိုမျိုးနောက်ဆုံးပေါ်ဒီဇိုင်းတွေကိုလည်းစိတ်တိုင်းကြဆိုင်နေမှာလာရောက်ရွေးချယ်ပြီးတော့ဝတ်ပါအခုကတော့မန္တလေးကဆိုင်ပိတ်နေပြီပိတ်နေတာကိုတုံးကမန္တလေးရောက်တော့အတိအလွှားလေးကိုတဲတွေကိုဒီဇိုင်းတွေကြည့်အောင်ရိုက်ပေးတာနော်ဟုတ်ကဲ့ပါရှင့်အဲ့တော့ရွှေနန်းဒုက္ခမှာစိန်နေဝယ်ပြီးတော့ဝတ်ပျော်ကြီးဖြစ်သွားပြီရှင့်ဒုံတို့ရွှေနန်းဒုက္ခမှာအယောင်ဝဆုံးစိန်ခရမ်းဆွဲသည့်တေးသေးချာချာပြောပြပေးမယ်ပြီးအဆုံးထိတိတိပပတိတိကြကြကြည့်ပေးအောင်ဘာကိုပြောချင်တာလဲဆိုတော့လေဒုံတို့မှာလေအခုဒီစိန်ဆွဲသည့်ဆိုရင်သူက15သိန်းအတိပဲကြတယ်သူကပြန်ရောက်မှ4000ဝယ်ပဲရော့မယ်ဒါလေးကိုတေချာလာပြောပေးရဒါလေးဆိုသူက30အတိပဲကြတယ်ပြန်ရောက်မှ6000ပဲရော့မယ်ဒါလေးကကြတော့30အတိဒီ30အတိလေးကကြတော့သူက9000ပဲရှုံးမယ်ဒါလေးကကြတော့သူက50နဲ့မှ9သိန်းဒီဇိုင်းကသူက3မျိုးရရှိမှာဖြစ်ပါတယ်တက်သိန်းနဲ့မှ6500ပဲရော့မှာဖြစ်ပါတယ်ဒါလေးကတော့35သူကတော့စိန်ကပါဝင်မှုကနည်းတယ်ဘာလို့လဲဆိုဟန့်အောင်ထုတ်ထားတာဒရုံတို့စီကတဲတို့စီကငါးပြားမှပုံမလို့ချင်တာဒရုံတို့ရွှေနန်းဒုက္ခဖြစ်ပါတယ်ဒါလေးဆိုရင်တက်သိန်းနဲ့9000ပဲရော့တယ်ပြန်သွင်းမှာ30ကျန်ကြော်တယ်ကိုကအကြိုက်ဝတ်မယ်ဝတ်ပြီးသွားပြီဆိုရင်ကိုကအကြောင်းမျိုးမျိုးကြောင့်ငွေလိုလို့ပြန်ထုတ်မယ်ဆိုရင်35သိန်းမှာငွေတက်သိန်းနဲ့9000ပဲရော့တယ်နော်ဟဲစင်ပြေလိုက်တာဟဲတက်သိန်းကြော်လေးနဲ့ဘယ်ရှုံးတာလားကိုပတ်စံလည်းကိုပြန်ရတယ်ဝတ်လည်းဝတ်ရတယ်6လပြည့်ပြီဆိုတာနဲ့လုံးဝမရှုံးတော့ဘူးအကြိုက်ဝတ်ပြီးတော့ပြန်လဲဝတ်မယ်ဆိုရင်ဘယ်နှစ်ကြိမ်လဲဘယ်နှစ်ခါလဲတပြားမှမရော့ဘူးဒါပေမဲ့နှစ်ကြာသွားပြီဆိုရင်လဲတာနဲ့အမျက်တွေပါထက်ရတယ်ရောင်းရင်လည်းအမျက်တွေပါဇာဘွားထက်တိုးရကျင်နေဆိုရင်တို့ရွှေနန်းဒုက္ခမှာအားပေးပါရှင့်ဒါလေးကိုလာပြောပေးတာပါအဲ့တော့နီးစက်ရအမျိုးတွေကိုလက်တိုးလိုက်တော့ရွှေနန်းဒုက္ခငါတို့အပြေးသွားမယ်ဟေးစိန်တွေဝတ်မယ်အထယ်လဲဝတ်မယ်စိန်ခက်ရောက်ပြီနော်ပြီးသွားရင်မရှုံးလေဟုတ်လားအရန်ပျော်စရာကောင်းတယ်ဝတ်ပျော်ကြီးပါရွှေနန်းဒုက္ခမှာစိန်တွေဝယ်ပြီးတော့ဝတ်ပျော်ကြီးဖြစ်သွားပြီရှင့်ဟုတ်ကဲ့ပါရှင့်ကဲအဲ့တော့စိန်ခရမ်းဆွဲသည့်ဝတ်ချပလိုက်တော့တလုံးကိုတစ်လားတစ်ခါဒီဇိုင်းပြောင်းမယ်ဟုတ်ပြီနော်ကိုတဲ့ကဲပျော်စရာကောင်းတော့ပါတို့ကလည်းချစ်ပါတယ်ကွန်မန့်ထဲမှာလည်းတို့ရွှေနန်းဒုက္ခဒီလိုအစီအစဉ်တွေလုပ်ပေးတာလူတိုင်းအတွက်မကောင်းဘူးလားနော်အရင်တော့ဆိုစိန်ဆိုတာငေးကြည့်နေရတာအခုကတော့ဝတ်နိုင်ပြီဟေးဝတ်နိုင်ပြီဝတ်နိုင်အောင်ရောင်းချပေးမှာဖြစ်ပါတယ်ရှင့်ကဲရောင်းလေးအမျက်တွေလည်းရအောင်ပါဆိုတော့ပျော်စရာကြီးကဲဟုတ်ပြီနော်အဲ့တော့ကွန်မန့်ထဲမှာအကြိုက်ဆုံးကွန်မန့်တွေကိုဒုံကတို့ရဲ့ပေါ့နော်လက်ဆောင်အိမ်နာရောက် delivery က free နဲ့ surprise ပေးသွားပါမယ် comment ထဲမှာအကြိုက်ဆုံး comment တွေပေးပါမယ်ရှင်